ဆယ်ငါးခုနှစ်1923ရဲ့နှစ်ထောင်23ခုနှစ်နိုဘင်ဘာလ24ရက်ပုလူနေ့မန္တလေးတိုင်းဒေသကြီးမဟာအောင်မြေမြို့နယ်36 36ရှစ်လန်ကြား88 ရှစ်လန်ကြားမဟာဝိတ္တရုံတိုင်တဲ့အောင်မြေသားစီရတဲ့တိုင်ကြီးအတွင်ဆင်းကျင်မှာပြုလို့အပ်သည်။ မန္တလေးမြို့ရွှေကျင်နိကာယဥပဩက္ကဋ္ဌမဟာနာယကမဟာဝိသုဒ္ဓရုံတိုင်တိမဟာနာယကနိုင်ငံတော်ဩရစရိယဝိဒ္ဓဇမရဒအခုရုအေကမပဏိတအေကမကနဝစကပဏိတတယတိအတ္တမစရိယဝိနည်းပါဠိပါရကု ဝိဒ္ဓရုံစီရှင်စရာတော်ပဒန္တဧကညာနာပိဝန္တအိအန္တိမအဂိစပနာပူဇာအယုညဓမ္မသဘေခန္ဓာ၌မန္တလေးမြို့စေယုရောမညမပလာစာဖခင်ကြီးဥတ္တင်လွင်မိခင်ကြီးတော်မွေမွေတို့အားယေရှုရွေ တန်တန်စိတ်တည်းမိသားစုတို့ဤအမတဒါနာဓမ္မဒါနာအဖြစ်ဖြင့်ဟောကြားအပ်တော်ပြောင်းလဲလို့မရသည့်မမြဲတဲ့တဘာဝတရားဤသနာတော်ဒီကနေ့ညတရားကောင်းစဉ်ဤမတ္တဘုရားကပြောင်းလဲလို့မရသည့် မမြဲတဲ့သဘာဝ။အော်မမြဲခြင်းသဘာဝကိုဘယ်သူမှပြောင်းလဲပြင်လို့မရဘူး။မမြဲတာဟာဘယ်တော့မစုမမြဲမှာပဲဖြစ်တယ်ပေါ့နော်။မြတ်စွာဘုရားကိုယ်တိုင်တောင်းပါပဲ။အနိစ္စဆိုတဲ့မမြဲတဲ့သဘာဝကိုမြဲအောင်လုပ်လို့မရဘူးပေါ့နော်။ဆိုလိုတဲ့အဓိပ္ပာယ်ကအသက်ရှင်နေသူတယောက်ကို မသိအောင်လုပ်တဲ့နေမရှိဘူးပေါ့ဒီလိုဆိုလို့ရတယ်။ဘဝမှာဝိပါလာလို့ရှိရင်သိဆုံးရမှာပဲဆိုတတ်တယ်။ဒီကောင်းစဉ်လေးကိုရှုစားပတ်ထားအောင်နော်။စာစာခြင်းပဒမစုံတရင်ကြလာရတာက1359 တသောလဆန်းခုနှစ်ရက်တနင်္လာနေ့မှာနနက်9:32မိနစ်အချိန်ရွှေဂျင်းနိကာယဥပဩက္ကဋ္ဌတော်အဖြစ်တော်မူသောအဘိဓဇမရဒဂုရုမဟာဝိသုဒ္ဓရုံတိုက်တိမဟာနာယကဝိသုဒ္ဓရုံစီရှင်စရာတော်ပရဒဧကညာနာပိဝန္တလွန်တော်မူတယ်ဆိုတဲ့တဲ့စကားကိုစကြားရတဲ့အချိန်ကစပြီးတော့ တဝိကစိတ်ဖြစ်ပေါ်မိပါတယ်။တဝိကဆိုတာတဝိကောနာပါသဟုတ်တပညာနံတဝိကဆိုတာဥတ္တပနေရှင်နဲ့အတိညာကြောင့်သဘာဝတရားကြီးပေါ်မှာကြောက်မဲ့ကြောက်လန့်ထိတ်လန့်ပွဲကြောက်မဲ့ပွဲဆိုတာဖြစ်ပြီးတော့ စုထိတ်တဲ့သဘောတရားပေါ့နော်ပုရုဇေပုဂ္ဂိုလ်တွေကြတော့ညနေမဟုတ်ဘူးတကယ်ကိုစိတ်မကောင်းဖြစ်ရတယ်ပေါ့နော်ဖို့ရုံနဲ့တနစ်ပဲကြီးတယ်ပေါ့အဲ့ဒီဒီဆရာတော်လွန်တော်မူသွားတဲ့လူတရင်ကြလိုက်တဲ့အခါမှာတဝိကဖြစ်တယ် ဒီလိုကိစ္စမျိုးမှာဘယ်သူမှစိုးတဝိကဖြစ်ကြတယ်အထူးသဖြင့်တော့ဝိသုဒ္ဓရာယံစီရှင်စရာတော့ပါဒနာဧကညာနာပိဝန္တစာပေပရိယနိမလွန်တက်ကြပြီးတော့ဝိနည်းစရာညာပုပ္ပအခရနဲ့ပတ်သက်ပြီးတော့ထက်ထက်မြက်မြက်ဆုံးဖြတ်တိုက်လွှတ်ရှိတဲ့ပုဂ္ဂိုလ်တစ်ပါးဖြစ်တယ်ပေါ့ဒီလိုပုဂ္ဂိုလ်ပေါ်ဖို့ဆိုတာမခဲမှာနော်
Sabi priya ni bema. Siaro si sin siaro lo no mure lo chale de kajaro. Oh, nyama biga, nyama kita ngaro lo ye. Bishu da zao ji te kupi nye doa bi. Pian me ya nai de nye miu nye doa rebo. Aku lo sada pida pukudu ha. ยะสวะพะยาฮอเรเตยานี่กูญะสวะตัตติไล่มาถ่าเรเนปองญะสวะติอยู่ปุจฉะเกเรเนาะลิจิตติจะถ่าลุเนปองญะสวะติอยู่ถ่าเรปิติกะสาปิรีตัตติไล่มาติด้วยจังดีลุสาปิจังอะเนปะเดเตโพธุดาสีเดปุคคโก สักขุตัปปัตตะโลกัตตะปุสสณิโยโพธุตโตลุเสยนันตะปฏิญญะกะมิสุเกระสีเดอะริปุคคโกหาโลกัตตะรุเยญะลงเมไอ้โดยัสสะพะยะเยสุมัตติยะรอริกุญะสวะติเดเสยรอตะวาลุนโนมุจิงหาโลกัตตะรุด้วยญะลงสงสงตวาจิเม ญะลงสุรามิญไนเนสวัยตะดิชิตะยะระมะเนปะตะเนมิญไนเนญะลงอะลุงอะสงสงตวาเรสระทุเสยรสิกะติยะเมติญะนิสงสงตวาเรลุลุเปียวนะเสยนะนะโกกะยะสะพะยะเยสุมัตติยะรอริกุติเดปะพุทธะสิเดปะกุหาสักขุโลกัตตะตัปปะตะ โลกะอลุเยญะลงตะเพ่ဖြစ်တယ်ဘုံနှုတ်စဉ်မမြင်ဘူးဆိုတာအတိညာမျက်လုံးနဲ့မသိဘူးဆိုတာဘယ်လိုမသိနိုင်လဲညာမဟုတ်ဘူးမမြင်ရတဲ့အရာလို့သိစရာတွေကိုမသိနိုင်တော့အဲ့တော့ပညာမျက်လုံးဆုံးရှုံးသွားတယ်လို့စိတ်ထဲမှာဒီလိုခံစားရတယ်เนาะအဲ့တော့ဒါတွေနဲ့ပတ်သက်ပြီးတော့ ဆုံးရှုံးနေနာမှုနဲ့ပတ်သက်ပြီးတာဝေကဖြစ်ကြရတယ်အလုံးလည်းပဲဒီလိုခံစားကြဆရာတော်ရဲ့အကြီးချင်းကုန်ရတ္တိတတ္တိတွေအတိညာတွေကိုကြားတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာဆုံးရှုံးမှုဟာပုဂ္ဂိုလ်ဆုံးရှုံးတာတွေမကဘူးမိမိတို့ရရှိမဲ့ အတိညာဘုဒ္ဓဆိုတဲ့အခွင့်အရေးတွေလည်းဆုံးရှုံးသွားကြတယ်ပေါ့အလုံးဆုံးရှုံးနေတာမဟုတ်လို့ဒီလိုပြောလို့ရတယ်အဲ့တော့ဘုန်းကြီးတို့တည်းကအခုလို့စတာပိတ္တဆရာတော်တော်ဗျာတော်ဘုရားတော်ဆုံးရှုံးနေလို့ဒီလိုခံစားရတာဟာဘုန်းကြီးတို့တည်းလားလို့ဆိုမဟုတ်ဘူး မြတ်စွာဘုရားကိုယ်တိုင်မိန့်ခဲ့တဲ့စကားလေးရှိတယ်နော်သာသနာတော်မှာမြတ်စွာဘုရားပြီးလို့ရှိရင်ပညာတစ်မျက်စုပုဂ္ဂိုလ်ကရှင်သာရိပုတ္တရာပဲရှင်သာရိပုတ္တရာပြိဋိဘံစံသွားတဲ့အခါမြတ်စွာဘုရားကပါပြောတယ်မြတ်စွာဘုရားရဲ့တဝိကစကားလို့ပြောအောင်နော် အခုကိမှာတော့ပြောလို့ရှိကြတယ်အစာထုတ်မရတဲ့ဆုံးရှုံးခြင်းလို့အဲ့တော့မြတ်စွာဘုရားကဘယ်လိုပြောလဲဖျက်ပြောတာလေးကိုလည်းအမတရားမသတ်ထားကြဘူးနော်ရှင်သာရိပုတ္တရာပြိဋိဘံစံသွားတဲ့အခါမှာမြတ်စွာဘုရားကပြောတော့ဆိုအေးအနှစ်ရှိတဲ့ကြီးမာလာတဲ့သဗ္ဗညိတပိယေ ကြည်မာတဲ့အကဲကြီးတကဲပြူကြသွားတာနဲ့တူတယ်ရှင်သာရိပုတ္တရာပြိဋိဘံစံတဟာအနှစ်ရှိတဲ့တပည့်ကြီးတပည့်ရဲ့ကြည်မာတဲ့အကဲကြီးတကဲပြူကြသွားသလိုတန်ခါအဖွဲ့စီကြီးရဲ့အရေးကြီးတဲ့ပုဂ္ဂိုလ်တော်ဆုံးရှုံးသွားတယ်လို့ဒါမြတ်စွာဘုရားရဲ့တဝိကစကားနော်မြတ်စွာဘုရားအဲ့လိုပြောခဲ့တယ်အဲ့တော့တဝိကစကား မြတ်စွာဘုရားရဲ့စိတ်ခံစားချက်ကတော့ဟုတ်တာပေါ့လောကကြီးမှာဒီအမတန်မှအရေးပေးနိုင်တဲ့ကြီးမာတဲ့အရေးကြီးမာလာတဲ့တပည့်ကြီးတပည့်ဟာ
အဲ့ဒီအကိုင်းကြီးတကိုင်းပဲ့ချပါတယ်ဆိုလို့ရှိရင်ဆုံးရှုံးမှုကကြည်ပါတယ်လေခုလေရှင်သာရိပုတ္တရာပြိဋိဘံသံသရာဟောမြတ်စွာဘုရားအလိုမိတ်ပဲ့တုတ်တယ်ပါပါတယ်လို့ဆိုရင်သယုဒ္ဓတိကေမာတိတတိပဒနာသယုတ်ပါဠိတော်မှာစုံဒတုတ်တယ်ဆိုတာရှိတယ်အဲ့ဒီရှင်စုံဒနဲ့ပတ်သက်ပြီးဟောရဲစုံဒတုတ်တယ်မြတ်စွာဘုရားဒီတိုင်းပဲပြကြခဲ့တယ်နော်တတ်ဝိကစကားလူလောကမှာတပူးရှိတဲ့ပုဂ္ဂိုလ်တူဆုံးရှုံးနေဆိုတာလူရဲ့အရေးအဝတ်သူပေးနိုင်တဲ့အေဂျင့်နဲ့ဆိုင်တဲ့ဒါရီဆုံးရှုံးသွားတယ်ဆိုလို့ရှိရင်အလုံးကြီးမာတဲ့တပည့်ကြီးတပည့်ကအကိုင်းကြီးပဲကြသွားတာပဲလို့ပြောတာဘုရားကနော်အဲ့တော့အရိမကအူမြတ်စွာဘုရားဟာဝိစီတိုင်ဥက္ကစေလဆိုတဲ့မြို့မှာတရင်တော့နေတဲ့ချိန်တုန်းကသိမကြသေးခင်ကပဲရှင်သာရိပုတ္တရာနဲ့ရှင်မောကလတို့ဟာရှေ့စဉ်နောက်စဉ်ပြန်တော့ဘူးသွားကြတယ်ပြိဋိဘံဆန်သွားကြတယ်ပေါ့နော်ရှင်သာရိပုတ္တရာကတောင်မောလာပြီးနေပြိဋိဘံဆန်သွားတယ်ရှင်ဘောကလကတသောဘုလကွယ်နေပါပြိဋိဝဆံသွားတယ်။အဲ့ဒီနောက်မှာမြတ်စွာဘုရားကဥက္ကစေလမြို့ရောက်သွားတယ်။ရောက်သွားပြီးတော့ဤဤခင်းကမြစ်ကမ်းမှာလေးလေးတဖြူဖြူတိုင်နေတဲ့နေရာသက်တော်မြစ်မှာမြတ်စွာဘုရားခိတ္တထိုင်နေ။ရဟန်းတော်တွေကလည်းပဲအလုံးမြတ်စွာဘုရားကိုဝန်းရံပြီးတော့ထိုင်နေကြတယ်။အဲ့ဒီထိုင်နေတဲ့အခါမှာမြတ်စွာဘုရားကယံပရိသတ်ကိုကြည့်ပြီးတော့မပြောတော့ဆိုဧကွာသာရိပုတ္တရာပုဂ္ဂလတို့မပါတဲ့ပိယိတဟာချုပ်ကန့်နေတာပဲလို့ပြောတယ်။ဒါမြတ်စွာဘုရားရဲ့စိတ်ခံစားချက်ပဲလေ။နော်။သာရိပုတ္တရာပုဂ္ဂလတို့မရှိတဲ့တန်ခါပရိသတ်ဟာအနှစ်သာရကင်းမဲ့သွားတယ်လို့နော်။သုံးညအနိဒာရရိစိတ်သုံးသွားတဲ့အနေထားမျိုးရှိတယ်လို့ဆိုပြီးတော့မြတ်စွာဘုရားသူ့ရဲ့ခန္ဓာကျဲအဲ့ဒီမှာပြောသေးတာပဲ။သာရိပုတ္တရာသာရိပုတ္တရာမောကလတို့ပြိဋိဘံဆံသွားခြင်းကြောင့်ဆံသွားခြင်းဟာတဲ့အလွန်ကြီးမားတဲ့အနှစ်ပြည့်တဲ့သစ်ပင်ကြီးတစ်ပင်ရဲ့ကြီးမားလာတဲ့အကိုင်ကြီးတစ်ကိုင်ကျိုးချသွားသလိုခံစားရတယ်လို့ဒီဥပမာနဲ့ပဲပြောတယ်။ဒါစိတ်မကောင်းဖြစ်တဲ့အနေထားပြောတဲ့ဟာဧတားရနော်။ဖေယားကိုယ်တိုင်တောင်းမှအဲ့လိုပြောရတယ်။သို့တော့မြတ်စွာဘုရားမှာဒေါသနဲ့ရှင်နဲ့ဩကပရိဒေဝဆိုတဲ့စိတ်မကောင်းတဲ့စကားတော့မဟုတ်ဘူး။အတိညာနဲ့ဘုန်းကြီးတို့တွေ့ကြတော့အတိညာနဲ့မဟုတ်ဘူး။စိတ်ထဲမှာတော်မနတ္တလို့ခေါ်တယ်ဒေါသနဲ့ရှင်တဲ့စိတ်ခံစားချက်ပါဖြစ်ရတယ်ပေါ့နော်စိတ်ခံစားချက်မြတ်စွာဘုရားကြတော့အဲ့ဒီလိုတော်မနတ္တဝေဒနာဆိုတဲ့စိတ်ခံစားချက်မပါဘူးသဘာဝတရားကိုကြည့်ပြီးတော့အမှန်အဖြစ်တန်ဖိုးရှိတဲ့ပုဂ္ဂိုလ်တွေမပါဘူးဆိုတဲ့ပြိတ္တဟာ၆ကတ်သွားတော့နော်၆ကတ်သွားတယ်သစ်ပင်ကြီးအနိတရရှိတဲ့သစ်ပင်ကြီးကအကိုင်းကြီးပဲကြာသွားသလိုခံစားရတယ်လို့အဲ့ဒီမှာတစ်ခါပိတ်အဲ့ဒါဥက္ကစေလသုတ်တံနော်ဒီနာဝဲဒီသုတ်တံနေတော့မှတ်တမ်းတင်တာအဲ့ဒီမှတ်တမ်းတင်တာလို့ဘုန်းကြီးတို့တွေသိရတာဖြစ်တယ်ပေါ့တစ်ခါဒီလိုပြောတဲ့ပုဂ္ဂိုလ်တွေကတော့ညာဆိုအရှိကောင်းရှိလိမ့်မယ်ပိဋကတ်တဲ့မှတ်တမ်းတင်ထားတာရှေနတာရဲ့သံဝေကစကားအဲ့ဒါလေးလေမတန်ချီအောင်ပေါ့နော်ရှင်သာရိပုတ္တရာပြိဋိဘံဆံသွားတဲ့အခါမှာရှေနတာကသဝေကစရာလျှောက်တာလေရှင်သာရိပုတ္တရာရဲ့ဂုဏ်ဒီနော်ရှင်သာရိပုတ္တရာနဲ့ပတ်သက်ပြီးတော့မရပွဲလေရှင်သာရိပုတ္တရာဟာလေဘယ်သူပဲဖြစ်ဖြစ်သောဘာဝရလမ်းညွှန်မှုပေးတတ်တယ်ကိစ္စဝိစ္စရှိလို့ရှိရင်ဘယ်တော့မှမနေဘူးပါဝင်ဆောင်ရွက်ပေးတယ်
ดูจิตดูจิตဖြစ်တဲ့ပုဂ္ဂိုလ်တယောက်ရဲ့အခြေမဲ့လေနော်ဘာကိစ္စပဲရှိရှိပါဝင်ပြီးတော့ဖြစ်ရှင်ပြီးတယ်အမြဲတမ်းလည်းပဲသုံးသင်းဆုံးမလမ်းညွှန်တတ်တယ်ဒါရှင်သာရိပုတ္တရာရဲ့တန်ဃာရိပေါ်မှာအကျိုးပြုဖို့လည်းပတ်သက်ပြီးဆရာတော်ပြောတာရှင်သာရိပုတ္တရာဟာဆုံးမသုံးသင်းတတ်တယ်အကြောင်းကိစ္စရှိလို့ရှင်လည်းမနေတတ်ဘူးပါဝင်ဆောင်ရတတ်တယ် တရားဓမ္မကိုလည်းပဲရှင်နေဟောပြပေးတတ်တယ်အဲ့တော့မြတ်စွာဘုရားဟောလို့နားမလည်လိုက်ဘူးဆိုရင်ရှင်သာရိပုတ္တရာကရှင်းပေးတယ်အကျဉ်းလောက်ဟောသွားရင်လည်းအကျဉ်းရှင်းပြပေးတယ်ဘယ်ဟာပဲဖြစ်ဖြစ်အတိတ်ပဲဆိုတာရှင်းပြဖို့လိုအပ်တယ်လေအဲ့ဒီလိုရှင်သာရိပုတ္တရာဟာတရားဓမ္မနဲ့ပတ်သက်ပြီးတော့လည်းပဲသေချာလောက် သဘောကျသည့်တရားရှင်နေဟောကြတတ်တယ်။ဒါရှင်သာရိပုတ္တရာနဲ့အမှန်ရပါတယ်ပဲ။အခုရှင်သာရိပုတ္တရာထံကကြားရမယ်။ဓမ္မဒုက္ခအနစ်ဩဇာရှိတဲ့တရားထိုတရားကိုသုံးဆောင်ခံစားခွင့်ဒါတွေတပည့်တော်တို့ဆုံးရှုံးသွားပြီ။အဲ့ဒီအတွက်ယူကြုံမရဖြစ်ရပါဘူး။သောတပန်ဆိုရကြတော့ခုန ယသောပြပြောတဲ့စိတ်ခံစားချက်တွေပို့သွားတယ်သူကြတော့တကယ်ချိတ်ကဲဝမ်းနေမှုတွေပါလာတယ်เนาะတောမတတဖြစ်ပါဖြစ်ရလေရှုကြုံမရဖြစ်သွားတယ်ပေါ့เนาะသောတပန်ပုဂ္ဂိုလ်ကြတော့တောကဆိုတာရှိနေသေးတယ်တော့ရှင်အနန္ဒကရှင်သာရိပုတ္တရာနဲ့ပတ်သက်ပြီးတော့အဲ့လိုပြောတာအဲ့တော့ဒီစိရှင်ဆရာတော်နဲ့ပတ်သက်ပြီးတော့လည်းပဲအမှန်တရားယနေ့ကြတဲ့ပုဂ္ဂိုလ်ရဲ့စိတ်ခံစားချက် ရှိရှိဇာရောရတံဘိုးကိုတည်တဲ့ပုဂ္ဂိုလ်ရဲ့စိတ်ခံစားချက်ကလည်းပဲဒီလိုပဲရှိပါပဲ။အလုပ်ကစိတ်မကောင်းဖြစ်ကြတယ်။ကဲစိတ်မကောင်းဖြစ်ရုံနဲ့ပြီးလာလို့ဆိုမပြီးဘူး။ဒီကနေ့ပြောတယ်လို့ပဲ။ဘာလို့ပြောင်းလဲလို့မရတဲ့မပြဲတဲ့သဘောကဘာသူတတ်တိုင်တော့ ရှိရှင်းစရာတော့ရတာပါရတယ်ခန္ဓာ၅ပါးပဲเนาะယုတ်ဝေဒနာသေတ္တသိက္ခာရခန္ဓာ၅ပါးဝိညာဉ်ခန္ဓာ၅ပါးကိုရတာဖုန်းကြီးတို့တည်းရတာရောယုတ်ဝေဒနာသေတ္တသိက္ခာရဝိညာဏလို့ဆိုတဲ့ခန္ဓာ၅ပါးပဲရတယ်ရှုပ်ဆိုတာဖိစိကယ် body เนาะလူတွေသိနေတဲ့ဖိစိကယ် body ကြီးစိတ်ခန္ဓာချက်တို့မတ္တာချက်တို့စိတ်စောချက်တို့အသိစိတ်တို့ဟာ နမိတ်ဆရာနော်ဖိစိကယ်ဘောဒီမဟုတ်တဲ့အရူပခန္ဓာပုံမှန်တရမရှိတဲ့နတ္တရာအဲ့တော့ဘသူပဲဖြစ်ဖြစ်တလောကလုံးမှာရထားတာရှင်းပုံရအပြင်ပြောမယ်ဆိုရင်ယုတ်နဲ့နန္ဒီနှစ်ခုရထားတာနော်ရထားတဲ့ပုဂ္ဂိုလ်တိုင်းရဲ့ယုတ်နံဘသူယုတ်ပဲဖြစ်ဖြစ်ကိုအောင်ပြောမယ်ဆိုရင်မြတ်စွာဘုရား ရတဲ့ယုတ်ခန္ဓာ။နော်မြတ်စွာဘုရားရတဲ့ဝေဒနာသင်္ခါရဝိညာဏဆိုတဲ့နံခန္ဓာ။တဘာဝအဖြစ်တော့မပြဲရခြင်းတူတူပဲ။နော်။ဘုန်းကြီးတို့တည်းရထားတဲ့ခန္ဓာ၅ပါး။ရှိရှင်းစရာတော့ရထားတဲ့ခန္ဓာ၅ပါး။အလုံးအတူနေတယ်။နော်။တူတော့အဲ့ဒီတူတာကိုဘုန်းကြီးတို့တည်းကဘယ်လိုပြောကြမလဲ။ နော်ဒီနေရာမှာရှင်ဝေကလိမထေမြတ်ပြောသွားတဲ့စကားလေးကိုမှတ်သားကြရအောင်ရှင်ဝေကလိကရထားတဲ့ခန္ဓာနဲ့ပတ်သက်ပြီးပြောလဲကိုယ့်ကိုယ်စဉ်းကျင်ဖို့တာနော်လူတိုင်းလူတိုင်းအတူတူပဲတူတူပဲဒီခန္ဓာတွေရထားကြတာအဲ့ဒီရထားတဲ့ခန္ဓာက အနန္တဒီလောကယောကာယဆိုတာအခုပြောတဲ့ခန္ဓာ၅ပါးပဲဖိစိကယ် body နဲ့ without physical body ရူပကာယနာမကာယနော်ရူပကာယနဲ့နာမကာယရူပကာယဆိုတာဖိစိကယ် body မြင်နေရတဲ့သူ့ရဲ့ခန္ဓာကိုယ်ကြီးအရူပကာယဆိုတာအဲ့ဒီလိုပုံပန်းတတ်မရှိတဲ့နာအစုနော် စိတ်ခံစားမှုတို့မှတ်သားမှုတို့စိတ်ဆော့မှုတို့
အတိတရားတို့သိစိတ်တို့အဲ့ဒီဝိရဒသေးကြသေးကရဝိညာဏတို့ဆိုတဲ့နံခန္ဓာအဲ့ဒါကိုပေါင်းပြီးတော့ဒီနေရာမှာကာယောတို့တွေရထားတဲ့ရုပ်အစုနံစုဟာဘသူရတာပဲဖြစ်ဖြစ်ဖျားရတဲ့ခန္ဓာရှင်သာရိပုတ္တရာရတဲ့ခန္ဓာရှင်မောကလရတဲ့ခန္ဓာစီရှင်ဆရာတော်ရတဲ့ခန္ဓာအလုပ်ပေးတဲ့ရထားတဲ့ခန္ဓာတူတူပဲနော်ရှုံနံတူတူပဲအဲ့ဒါကိုကြည့်လိုက်မယ်ဆိုရင်အနန္တတိတောတဲ့အနန္တအရိတဝအနိယရိအများကြီးပါနေတယ်ဒီထက်မှာနော်အချိန်မီတို့ကပြေးနိုင်တဲ့အနိယရိမြတ်စွာဘုရားကရှုပ်တရားရဲ့ဖြစ်ပေါ်လာမှုသည်ဒုက္ခဤဖြစ်ပေါ်ခြင်းပဲဖြစ်တယ်ယောပိကွေရူပတ္တဥပ္ပါရောဒုက္ခတိသောဥပ္ပါရောရုပ်ခန္ဓာရလာတာဟာပါရတာချမ်းသာမှုစိတ်ခံမှုရလာတာမဟုတ်ဘူးဒုက္ခရလာဒုက္ခဆိုတာအမြဲတမ်းဒုက္ခပြင်းနေရအခုဒီအာတိနဝဆိုတာအာတိနံဒုက္ခဝတိကနာတိဒီအာတိတော်အဲ့ဒုက္ခဖြစ်စေနိုင်တဲ့အရာဝတ္ထုရထားတာဘုန်းကြီးတို့လေဒုက္ခပြင်းမဲ့ဟာကြီးကိုရထားတာကဲစဉ်းစားကြည့်ဖြစ်စေကဘောရိနဲ့ကြည့်မျက်စိရထားလို့မျက်စိကျိန်နေနော်မျက်စိမှုတ်တယ်မျက်စိနာတယ်နာရထားလို့နာကြိုက်တယ်နှာခေါင်းရထားလို့နာပိတ်တယ်နော်အနမရဘူးလို့ကိုယ်ပဲကလာတော့ဖြစ်ကြတယ်နော်လက်ရရထားလို့ဒီလက်ရမကောင်းတာတို့လက်ရတီးဖြတ်သွားတာတို့စကားမပြောနိုင်တာတို့ကိုယ်ကာယကြီးရထားလို့ဟိုနာနာဒီနာနာရထားရတဲ့အရင်ကြီးမနာတဲ့ဟာတခုမှမရှိဘူးနော်ကိုရထားတဲ့ physical body ကြီးဟာမပြည့်စည်တာတခုမှမရှိဘူးတင်းတင်းရှားရှားပြောမယ်ဆိုရင်သူ့ဟာသူ့နေတဲ့ကောင်းမော်ဟာဆိုရင်ငါကျွတ်တယ်ဖြူလာတယ်နော်တပင်ပြီးတပင်ကျွတ်တယ်ဖြူလာတယ်ဒါတွေကိုအန်တုပြီးတော့ဆေးဆိုးဖို့ကြိုးစားတယ်မရဘူးဖြူတာပဲနော်ပဇာတဲ့နေတဲ့သွားကလုံညုံတယ်လို့မထင်နဲ့တချောင်းမိတချောင်းကျွတ်ထွက်ကုန်တယ်အလုံးဟာခဏကမှရှိနေတဲ့အရာတွေကဒုက္ခပေးတာအကြီးပဲဒုက္ခမပေးတာတခုမှမရှိဘူးအဲ့ဒါကိုပြောတာအာဒီနဝဆိုတာဒုက္ခကိုရစေတတ်တဲ့ဟာတွေအကြီးပဲကုန်တယ်နော်နာရှိလို့နာကြိုက်တယ်သွားရှိလို့သွားကြိုက်တယ်လက်ရှိလို့လက်ကြိုက်တယ်ခြေတော်ရှိလို့ခြေတော်ကြိုက်တယ်ပိုင်ရှိလို့ပိုင်နာတယ်ဟောအလုံးဟာဒုက္ခပြည့်တဲ့အရေရထားတယ်အဲ့ဒါကိုပြောတာအနန္တတိနောကာယောနံခဏတွေရောကြည့်လိုက်အောင်နံခဏကနာရကျေနာကြိုက်တာခဲတာကြတော့သူကြီးတတ်တတ်ပြောရမယ်ဆိုရင်မကောင်းတဲ့ရင်ကြာရင်ကိုရတယ်စိတ်ညစ်ရတယ်ဟုတ်လားကိုပစ္စည်းဆုံးရှုံးတဲ့အခါဖြစ်စေစိတ်ညစ်ရတယ်မစားနိုင်မတော်နိုင်ဖြစ်ရတယ်စိတ်ရှင်းရတယ်လေတောကဆိုတာဖြစ်တယ်တောကကိုမထိန်နိုင်တဲ့အခါပရိဒီဝကိုရတယ်စိတ်ပင်မတဲ့အခါဥပါယတမရှုနိုင်မကဲ့နိုင်ဖြစ်တယ်အသက်တောင်ရှုလို့မရတော့အောင်တောကဖြစ်ဥပါယတဖြစ်ကြဒီထဲကတဖြည်းဖြည်းခဏကိုကြည့်လန်းဆန်းလက်ဆက်လာသလားဆိုဘယ်ဟုတ်မှာတော့တဖြည်းဖြည်းအဆိုးပဲကိုရိုင်လာတာတဖြည်းဖြည်းပြိုကြလာတယ်နော်နုပြိုတဲ့အခြေအနေရနေပြီအိုမင်းတဲ့အခြေအနေရောက်သွားတယ်လှပတဲ့အခြေအနေတွေယိုးယွင်းပြီးတော့ရုပ်ဆိုးတဲ့ပုံစံဖြစ်လာတယ်လူတိုင်းလူတိုင်းရထားတဲ့ကိုယ်ကာယကြီးကအဲ့တိုင်းနန္တရားလည်းပဲအမြဲတမ်းစိတ်ချမ်းသာတာပေါ့ဘူးစိတ်ဆင်းရဲမှုတွေကြောက်ရတယ်စိတ်ဆင်းရဲရတဲ့ဒေါသဖြစ်ရတယ်လောဘဖြစ်ရတယ်နော်ဒီထက်မှအကုသို့မျိုးဆိုကလည်းစိတ်ထဲမှာဖြစ်တယ်အဲ့တော့ငြိမ်းချမ်းမှုတွေဆုံးရှုံးနေတယ်။အဲ့ဒါကိုပြောတာကာယောတို့တွေရထားတဲ့ရုပ်အစုနံစုဟာအနန္တတိနောမဆုံးနိုင်တဲ့ဒုက္ခပေးတဲ့အရာတွေဖြစ်နေတယ်။ဟုတ်တယ်ဒုက္ခမပေးတာတခုမှမရှိဘူးအလောကဒုက္ခပေးမှာ
အခုဒီစိစင်ကြတော့ဒုက္ခပိတ်တော့ဒုက္ခပိတ်တော့ဒုက္ခနာပိတ်တော့တာပဲအဲ့တော့ဒီစရောသာပိတ်တာငါတို့ကြတော့မပိတ်ဘူးလို့မထင်နဲ့ပိတ်ပါပဲဒုက္ခပိတ်နေတာပဲအဲ့ဒါကိုရှင်ဝဂရိယပြောတာအနန္တတိဒုက္ခယောဒီယုတ်ခဏယုတ်အစုနံစုဟာတကယ်ကိုအပြည့်နာစာအနေရီများလာပါတယ်ဖာနေတူတော့ဆိုဝိသရုက္ခသမှုပမောဝိသရုက္ခဆာအစိတ်ပင်အစိတ်ပင်ကြီးကအစိတ်ပွင့်နေပွင့်ရင်လည်းပဲပူလန်ဆိုတဲ့ပမင်းအထွက်လာတဲ့အနန္တေဝုံမှုကြီးကလူထဲဝင်အစိတ်ဖြစ်တယ်နော်ပူလန်ယောဂဆာအဲ့ဒါပူလန်ယောဂဆာရှိတယ်အစိတ်တွေဖြစ်တယ်အစိတ်သီးစာမိလို့ရှိရင်သိပဲနော်အစိပ်ပင်အခောက်ကိုစားမိလို့ရှိရင်လည်းသိပဲအမြင့်ကိုစားမိရင်လည်းသိပဲအစိပ်ပင်ကြီးတပင်လုံးဟာအပွင့်ကလည်းအစိမ့်နဲ့အရွက်ကလည်းအစိမ့်နဲ့အခောက်ကအခွန်ခောက်ကလည်းအစိမ့်နဲ့အသီးကလည်းအစိမ့်နဲ့တစ်ခုလုံးအစိပ်ပင်ကြီးတစ်ခုဟာဒုက္ခပိပဲဟာရေကြီးပဲဟောဘုန်းကြီးတို့ခဏကိုကြီးကလည်းပဲအစိပ်ပင်ကြီးတို့ပဲဒုက္ခပိမှာပဲစပင်လေးကိုသွားကြည့်ပြီးဒုက္ခမပိဘူးမအောင်မိနဲ့လက်သေးလေးကြည့်ပြီးတော့ဒုက္ခမပေးဘူးမအောင်မိနဲ့ရှိတာတွေအကုန်ဒုက္ခပေးပါဒုက္ခပေးပဲဟာကိုတောင်မှဆေးလေးချဲ့ပြီးတော့အလှလှုပ်ထားလိုက်သေးတယ်နော်ကိုဒုက္ခပေးမယ်ဆိုတာမသိဘူးကိုနှခမ်းလေးကိုဆင်းနီလေးချဲ့ထားလိုက်ပြီးတော့ဒုက္ခမပေးဘူးထင်နေတာလားမသိဘူးနော်နှုတ်ခမ်းရှိတော့လဲနှုတ်ခမ်းကဒုက္ခပေးတယ်ဒုက္ခကိုပဲလူတွေအလှပြင်းနေတယ်လို့အောင်မိတာနော်ကိုဒုက္ခပေးမယ်မြတ်တောင်ကော်လေးတက်လိုက်နော်ကော်အောင်လှုပ်လိုက်တရားမသိတူတဲ့ပုံဆိုတာပေါ့နော်ခန္ဓာကိုယ်ပညာပြုကြအမျိုးစုံအလားအလာအောင်လှုပ်တယ်နှခေါင်းပြားတဲ့သူကချောင်းလှုပ်တယ်နော်အမျိုးစုံလှုပ်ကြတယ်မေးချွန်းနေလဲမေးလေးလှုပ်အောင်လှုပ်တယ်အားလုံးအကိုဒုက္ခပိပဲဟာရေးချီပဲပါတော့အစိတ်ပင်လှုပ်ပဲအစိတ်ပင်နဲ့မှအစိတ်မရှိတဲ့ဟာဆိုတော့တခုမှမရှိဘူးအကုန်လုံးစိတ်နဲ့ကြီးပဲ။သွားမထီနဲ့တော့ကပေး။အဲ့တော့ဘုန်းကြီးတို့တွေရထားတဲ့ခန္ဓာကိုယ်ကြီးဟာစိတ်ပင်လို့ပဲ။အပြောရနော်။အနန္တတိတောကာယောဝိတာရုခသမှုပမော။အဲ့တော့ဒါရင်လားဆိုမကသေးဘူး။အဝါသောသဘာရောခဏ။ယောကပြောဆိုရဲ့။တိနေရကြီးလည်းဖြစ်တယ်ယောဂဆိုတာအတွင်ကလာတာရှိတယ်အပြင်ကလာတာရှိတယ်ကိုယ်ပဲယောဂကြတော့အပြင်ကလာတာဟုတ်တော့မလားအပြင်ကလာတဲ့ယောဂလေးမကလေးတက်ပြီးတော့ကာရတယ်လေရလားပဲရမယ်နော်ထိတယ်သူထိပါကာဝဲစိတ်လေးထူရလားမရအပြင်ကလာတဲ့ယောဂတစ်မျိုးအတွင်နဲ့ရှိနေတဲ့ယောဂတစ်မျိုးအဲ့မှာအတွင်းယောဂအပြင်ယောဂအာလုံးရဲ့အဝတာကိုတော်ကြီးပဲနော်ယောဂမျိုးစုံတို့လောင်းထားတဲ့ကိုတော်ကြီးဓာတုဝေဒအစိတ်တွေတို့လောင်းထားတဲ့ကိုတော်ကြီးသဘုံယူကရိယလက်နဲ့တွေတို့လောင်းထားတဲ့ကိုတော်ကြီးဘလောက်ဒုက္ခပေးတော်လူတွေနော်ကိုရထားတဲ့ကန္နာကိုကြီးဟာယောဂတွေတို့လောင်းတဲ့နေရာကြီးဖြစ်နေတယ်ဟုတ်တယ်တခုမှာဓမ္မပရမဆွေနာမြတ်စွာဘုရားရောဂနိလံပပိကုရံရောဂနိလာဆိုယောဂတွေရဲ့အတိုက်ကြီးလို့ပြောတာ။နော်လူတွေကလျှောက်ပြီးတော့ငက်တိုက်ကလာတယ်။တိုက်ကလာတယ်လေလျှောက်ပြောတာကိုကိုကိုယ်တိုင်ကိုအတိုက်ထဲမှာနေနေကြတာ။နော်။တိုက်ထဲမှာနေနေကြတာ။ပယ်တိုက်တော့ဆိုယောဂတိုက်ကြီးပေါ့။ကိုနေတဲ့နေရာမှာယောဂမဖြစ်တဲ့အစိပ်ပိုင်းတခုမှမရှိဘူးအလုံးယောဂဖြစ်နိုင်တယ်။အဲ့ဒါကြောင့်အဝသောသဗ္ဗရောဂ96ဖြာအနာယောဂတွေထည့်ထားတယ်ကိုတော်ကြီးပဲနော်ယောဂအချိန်မီဖြစ်တယ်အာသူသာဖြစ်တာကမဖြစ်ဘူးလို့ဒီလိုမတွေ့ဘယ်သူပဲဖြစ်ဖြစ်ယောဂဖြစ်နိုင်အလုံးယောဂဆိုရှိနေနော်အဝသောသဗ္ဗရောဂနာနောက်ဆုံးကုန်ကုန်ပြောလိုက်တဲ့အခါကျတော့ပုံသောဒုက္ခတာကေဝလောဆင်းရဲဒုက္ခအစုပုံကြီးမြတ်တာဖြစ်တယ်တဲ့ခန္ဓာကိုယ်ဆိုအဲ့တော့ဘုန်းကြီးတို့တို့ရတာဒုက္ခရတာတဲ့ဆိုတဲ့စကားနဲ့အညာပဲတိ
နော်ဘာရရရတာတွေကဒုက္ခရတာအဲ့ဒီဒုက္ခရဲ့အစုပုံတသက်တာဖြစ်တယ်အဲ့ဒီမှာမြတ်စွာဘုရားကတရောရှိတယ်လို့မဟုတ်ဘူးနော်တရောရှိတယ်လို့မဟုတ်ဘူးလူတွေကသာတရောလို့ထင်တာတရောလို့ထင်တာဟာလူတွေရဲ့ထင်မြတ်စွာဘုရားကရှိတယ်လို့ဟောတာယုံနဲ့နန်းအခုပဲအဲ့ဒီယုံနဲ့နန်းကိုဘာလို့ပြီးတော့ဆိုဒုက္ခလို့နာမည်ပေးထားတာနော်ဒုက္ခဆိုတဲ့နာမည်နဲ့တော့ဒုဆိုတာဒုက္ခရဲ့အဓိပ္ပာယ်ကဒီနေရာမှာဆင်းရဲတာကိုပြောတာမဟုတ်ဘူးဒုဆိုတာယုံရကောင်းနေခဆိုတာကိုထင်တာတွေတခုမှမရှိဘူးယုံရကောင်းပြီးတော့ကိုထင်တာတွေတခုမှမရှိအဲ့ဒါဒုက္ခပဲဒုက္ခစိတ်စကားလုံးနှလုံးကိုပေါင်းတာအဲ့တော့ယုံရကောင်းနေအနေအများတယ်ဆိုတာပါတော့နော်ယောဂမှန်တယ်မြတ်ဒီခန္ဓာကိုယ်မှာဖြစ်တာအပြင်ကယောဂဖြစ်စေအတွင်းယောဂဖြစ်စေဒီခန္ဓာကိုယ်မှာပဲဖြစ်တယ်ဒါကြောင့်မလို့ထုအတော်ယုံရကောင်းနေရူပကာယနာမကာယကြီးပဲဖေးရအနေအရေးကြုံတယ်နော်တဏ္ဍနဲ့ပြစ်လိုက်လို့တဏ္ဍမှန်သွားရလေဒီခန္ဓာကိုယ်ကြီးပဲထိတာပဲနော်ဘာဖြစ်လောကကြီးမှာဒုက္ခဆိုတာဒီပါပဲအကုန်အဆူတာအဲ့ဒါကြောင့်ဒုဆိုတာကျင့်သက်စရာမကောင်းဘူးယွန်စရာကောင်းတယ်ခဆိုတာကိုယ်ကထင်တာပါတော့ငါအသက်ရှိဦးမယ်နော်ငါလုပ်ရင်ရတယ်ငါလုပ်ရင်ဖြစ်တယ်ငါပဲဒါငါပိုက်တာပဲနဲ့ဆိုထင်တဲ့အထင်တွေကတခုမှမမှန်ဘူးကိုယ်တော်ကလွဲချော်နေတယ်ခဆိုတဲ့အိဗေကကောင်းကင်အကတာအကတာဆိုတာဘာမှမရှိတာကိုပြောတယ်နော်အဲ့တော့ကိုထင်တာတခုမှမရှိလို့ခတခုပေါင်းလိုက်တဲ့ကဒုခဒီယုတ်တဲ့နတ်တွေကိုပြောတာဒီယုတ်တဲ့နတ်တွေကဒုခနော်ယုံတဲ့အကောင်းပြီးတော့ဘာမှမရှိတဲ့အရာကြီးပဲဖြစ်တယ်အဲ့ဒါကိုလူတွေကငါလို့ထင်တယ်ငါဟာလို့ထင်တယ်ငါဘဝနော်ငါလို့ရင်ကိုဖြစ်တယ်ငါချမ်းသာတယ်ဆိုတော့ဩငါတွေနဲ့တွေ့ပြီးတော့အကုန်လုံးနေကြအရာကြီးပဲတရားမရရင်တော့အဲ့ဒါလိုပဲနေမှာပဲနော်အဲ့ဒါကြောင့်မို့ပုံစောဒုက္ခတာကေဝလောပရိသတ်ဘုပ္ပမဆိုလို့ရှိရင်မြတ်စွာဘုရားကနိဂုံးချုပ်တော့ဗာပြောတယ်ဧဝမေတ္တာကေဝလတာဒုက္ခခန္ဓာတာတပုရေယောဒီလိုပဲပြောတာနော်ကေဝလတာဒုက္ခတပုရေယဆိုတာချမ်းသာတဲ့ဆိုတာတခုမှမပါဘူးဒုက္ခတက်တက်ပဲအဲ့ဒုက္ခတက်တက်ဖြစ်လာတယ်အဲ့တော့တတဝဖြစ်လာတာမဟုတ်ဘူးဒုက္ခတက်တက်ဖြစ်လာရုပ်ရုပ်တရားနတ်တရားတွေရလာတာဟာဒုက္ခတက်တက်ရလာတာအဲ့ရုပ်တရားနတ်တရားတွေဒီရုပ်တရားနတ်တရားသာဖြစ်တယ်တတဝမဟုတ်ဘူးလူလည်းမဟုတ်ဘူးနတ်လည်းမဟုတ်ဘူးငါလည်းမဟုတ်ဘူးသူလည်းမဟုတ်ဘူးငါဟာလည်းမဟုတ်ဘူးသူဟာလည်းမဟုတ်ဘူးသူကြောင့်နဲ့သူဖြစ်လာနော်အဲ့ဒါတို့မြင်ဖို့လိုအပ်တယ်ပေါ့အဲ့လိုမြင်တော့အဲ့တော့ဒီခန္ဓာကိုယ်ကြီးရဲ့အပြည့်အနာစာတွေကအလွန်များတယ်အဲ့တော့ဟုတ်ပြီဒါတော့အနေရမြင်ဖို့ရတဲ့ခန္ဓာကိုယ်ကြီးကိုပြစ်ပြီးတော့ပြေးကြရအနေတွေကလွတ်အောင်ရှောင်ပြေလို့ရရမလားမရဘူးနော်ခန္ဓာကိုယ်ကြီးကိုပြစ်ထားခဲ့ပြီးတော့ထွက်ပြေးမယ်ထွက်ပြေးလို့ရရလားမရဘူးအဲ့ဒါကိုသီရိမန္တမထေရကပါပြောတယ်အဲ့တော့တရားတို့တရားပြရထားတဲ့မထေရရဲ့စကားကအမတ္တမသာကြကောင်းတယ်အဲ့ဒီမထေပြောပုံကြည့်ဘုန်းကြီးတို့တွေလည်းအဲ့ဒီအဖြစ်ပဲအာကိသံတိတ်ခိခန္ဓာဝမစ္စုပြာတိစရတယောလေဟုတ်ခြင်းနာခြင်းသိခြင်းနော်ဒီဆေးဒုက္ခကြီးဟာဘုန်းကြီးတို့တွေကိုမိပုံကြီးလို့ဝိုင်းအောင်နေပြီတဖက်ကကြည့်ရင်ဥချင်းရှိတယ်နာချင်းရှိတယ်သိချင်းရှိတယ်မိဘုံတွေဝိုင်းနေတယ်မိဝိုင်းခံထားရတယ်ပေါ့ဟုတ်လားဒီခဏကိုကြီးကမိဘုံရဲ့အလဲပါရောက်နေတယ်မိဝိုင်းခံနေရတယ်ဥချင်းဆိုတာမိဘုံတစ်ခုနာချင်းဆိုတာမိဘုံတစ်ခုသိချင်းဆိုတာမိဘုံတစ်ခုအဲမိဘုံရဲ့အလဲပါကိုကရောက်နေကိုကိုစဉ်းစားကြည့်လိုက်ကိုဟာမိဘုံနဲ့ပါရောက်နေအချင်းကြီးဥတဲ့နာတဲ့သိတယ်လာမယ်နော်အချိန်မီမိလောက်ခါရမယ်ဟုတ်ပြီအဲ့ဒီအချိန်နေရောက်နေတဲ့အချိန်ပါထွက်ပြေးပါလားလွတ်အောင်တော့မဟုတ်အဲ့ဒီမိကိုနှိမ့်တတ်ဖို့ကြိုးစားပါလား
ပါမတန်နိုင်ဘူးတဲ့ပစ္စုကံတုံပလန္နတိမိဘကြီးဝိုင်းနေတာကိုရင်ဆိုင်ပြီးတော့အဲ့ဒီမိဘကြီးကိုငြိမ့်ဖို့သူ့မှာအံ့အားမရှိဘူးတဲ့ငြိမ့်ဖို့ရဆွမ်းအားသူ့မှာမရှိဘူးမရှိဘူးဆိုရင်လောင်ခံဖို့ပဲရှိတာလေဒါဖြင့်လည်းမနိုင်ဘူးဆိုရင်ထွက်ပြေးပါလားလို့ဆို သောနတိပလာယိတုံလောအောင်ပြေးနိုင်တဲ့အလင်းမြန်နဲ့နှုတ်နာသူ့မှာမရှိဘူးလောအောင်မပြေးနိုင်ဘူးဒါကတိရိမန္တမထေရကလောကရဲ့သဘာဝကိုရှင်းပြထားတာအခုကိုစဉ်းစားကြည့်ဒါတော့ဝိကမြတ်ဆိုတာစဉ်းစားရတယ်အဲ့ဒီအတိလေးကနိဗ္ဗာန်တရားပို့ပေးနိုင်တယ်ပေါ့နော်ဒီအတိကတတ်ဖို့ပဲခန္ဓာကိုယ်ကတတ်ဖို့မဟုတ်ဘူး အဲ့ဒီမိဘကြီးဝိုင်းနေတဲ့ခါမှာရှင်းဆိုင်တွန်းလှန်မှုလဲခွန်အားမရှိဘူးလွတ်မြောက်အောင်ထွက်ပြေးဖို့လဲပဲလျှင်မြန်နဲ့နှုတ်ကမရှိဘူးဆိုတော့ဘာလို့လဲလက်မြောက်ပြီးရှုပ်ပေးရုံမရှိတဲ့တော့မိလောင်ပဲခံရရမှာအခုရှင်းရှင်းရှားရာကြီးမိလောင်သွားပြီဘုန်းကြီးတို့တွေလည်းပဲနေလောင်မှာလောင်ပါပဲနေ မစ်ဆုဆိုတဲ့တည်ခြင်းမင်းတွေမိရတော့လောင်ပါပဲတရားတယ်ဘယ်သူမှမလုပ်ဘူးဒီမိဘုံတွေကဝိုင်းနေတာလွတ်လန်းမရှိဘူးအဲ့ဒါကိုသီရိပတ္တပတိကအဲ့ဒါဟုတ်ပြီအဲ့ဒါလို့ဆိုတော့ခန္ဓာကိုယ်ရတလောက်ဆိုးဝါးနေပြီးတော့လွတ်လန်းမရှိဘူးဒီမမြဲတဲ့ခန္ဓာကိုယ်ကြီးကိုမြဲအောင်လုပ်လို့မရမလားမရဘူးလားမြတ်စွာဘုရားကဟောထားတဲ့အဲ့ဒါကြောင့်တန်ကုဋ္ဌိတလဘ ပဲဒီနေ့မှာမမြဲတဲ့ခန္ဓာကိုယ်ကြီးကိုမြဲအောင်လုပ်လို့မရဘူးတဲ့เนาะယန္တံသတံဖူတံသင်္ခတံပါလောကဓမ္မတံဝတ္တပပလုစီတိနေတံဌာနဝိသတိဖြစ်ပေါ်လာတဲ့အကြောင်းတွေကဖန်တီလူဖြစ်လာတဲ့ခန္ဓာเนาะသတ္တထင်ရှားပေါ်လာတဲ့ခန္ဓာဘုဒ္ဓ ပါလောကဓမ္မပျက်စီးတဲ့သဘောတရားတွေပါနေတဲ့ခန္ဓာအဲ့ဒီခန္ဓာကိုတံဝတ္တပါပလုံစီအဲ့ဒီခန္ဓာကြီးမပျက်ပါစေနဲ့လို့နေတံတတဝိသတိလုံနိုင်တဲ့အကြောင်းတစ်ခုမှမရှိဘူးညဆောပြရရောလုံနိုင်လားမလုံနိုင်ရှာနာရီရောလုံနိုင်ခန္ဓာကိုယ်နဲ့ပတ်သက်လာလို့ရှိရင်ရထားတဲ့ခန္ဓာနတ္ထိစာတ္တအမရဏ ဖြစ်ပေါ်လာတဲ့ခန္ဓာကိုယ်ကြီးကမသိဘူးဆိုတာတော့မရှိဘူး။မွေးလာတဲ့လူကမသိတဲ့လူတယောက်မှမရှိဘူး။ဘာဖြစ်လို့လဲ။သိတဲ့အမိဖေကမွေးထားတာ။သိတဲ့အကြောင်းတရားတွေကမပြဲတဲ့အကြောင်းတရားတွေကဖန်တီးထားတာ။အဲ့ဒါကိုနှလုံးသွင်းမှုယသဗျာဟောထားတာရှိတယ်။အနိစ္စသံဗုဒ္ဓံကုတောနိစ္စဘောဣတိ မမြဲတဲ့အကြောင်းတရားကထုတ်လုပ်လိုက်တဲ့အရာဟာဘယ်လိုလုပ်မြင်ပါလဲဆိုလိုတဲ့အဓိပ္ပာယ်ကတေတတ်တဲ့အမိဖေကမွေးထားတဲ့လူတယောက်ဟာဘယ်မှာမသိပဲရှိမယ်သူတို့ဆိုလိုတယ်ကိုကိုဖြစ်စေတဲ့အကြောင်းတရားထုတ်လုပ်တဲ့အကြောင်းတရားကမှပျက်စီးတတ်တာကိုကဘယ်မှာမပျက်စီးပဲရှိမလဲတေချပါ့ဖယ်เนาะဒါကြောင့်မို့လောကကြီးမှာဘယ်ဟာမှမတေချဘူးတေချတာတစ်ခုပဲရှိတယ်ဘာလို့တေချင်းတရား တော့တည်ခြင်းတရားတခုပဲတည်ကြတယ်လို့အဲ့တော့မြတ်စွာဘုရားကအဲ့ဒါလို့မရှိဘူးဆိုတော့ဘုန်းကြီးတို့ပါလို့ပြီးတော့မမြဲတဲ့သဘာဝတရားကိုပြောင်းလဲပြစ်လို့မရဘူးဆိုရင်မလုပ်နဲ့မမြဲတာကြီးကိုပြောင်းလဲပြစ်လို့မရဘူးဆိုရင်မလုပ်ရမှာလေဒီတိုင်းပဲလက်မြောက်ပြီးတော့အရှုပ်ပေးရမှာလားအဲ့ဒီလိုက်ရမှာလားလက်ဆင်းခံရမှာလားဆို မဟုတ်ဘူးမြတ်စွာဘုရားပေးထားတဲ့လမ်းလေးကိုကြည့်တာနော်နခသိခသုတ်တံဆိုတာရှိခန္ဓာဝေကတာယောပါဠိတော်ကနခသိခသုတ်တရားလည်းပြရတယ်ပေါ့အဲ့ဒီသုတ်တံတစ်ခုမှာရဟန်းတစ်ပါးကမြတ်စွာဘုရားကိုမေးတယ်ရှင်ပြရတဲ့လူတွေရထားတဲ့ယုတ်ဝေရဏသင်္ချာသင်္ခါရဝိညာဉ်ဆိုတာခန္ဓာ၅ပါးဟာမြဲတာရှိသလားတဲ့ မြဲတဲ့ယုတ်ဝေရဏသင်္ချာသင်္ခါရဆိုတာရှိလားတဲ့မြတ်စွာဘုရားမရှိဘူးတဲ့မရှိဘူးလို့ပြောပြီးတော့သိကြအောင်ဘယ်လိုပြောတော့ဆိုမြတ်စွာဘုရားလည်းသိပြအောင်ထိုင်နေတာ
အနာနာကမြို့မုံလေးဖုံလေးကိုလက်သက်ခွန်အသက်ထိပ်ပေါ်တင်ပြီးတော့ကြည့်တယ်ဟုတ်တယ်ငါလက်သက်ကမြို့မုံလေးကိုကြည့်အဲ့ဒါလေးတင်ပြီးတော့လောကကြီးမှာတဲ့မြဲတယ်ဆိုတဲ့အရာဟာငါလက်သက်ကမရှိတဲ့မြို့မုံလောက်တော့မရှိဘူးတလောက်ဖဲဖြစ်ဖြစ်ပဲအမမမြဲဘူးဆိုဆိုလိုတဲ့အသဘိသင်္ခါရအိ္ိဆာပဲအကြောင်းတရားကြောင့်ဖြစ်ပေါ်လာတဲ့သင်္ခါရတရားမှန်တယ်ဗျလုံးဝမမြဲဘူးဘယ်အမမြဲအောင်လုပ်လို့လည်းမရပြောင်းလဲပြစ်လို့မမြဲအောင်မမြဲတဲ့အရာကိုမြဲအောင်လုပ်ရမယ်ဆိုရင်လုပ်လို့မရနော်လုံးဝမမြဲဘူးတဲ့အဲ့တော့လုံးဝမမြဲဘူးဆိုတော့ဘာလုပ်ရမလဲအဲ့ဒီမမြဲလို့မြတ်စွာဘုရားကပြောတာမမြဲလို့ပါလို့ရမလဲဆိုရင်မမြဲတာ6ဇမစရိယမြတ်တော်အကျင့်ကိုကျင့်ဖို့ပဲရှိတယ်အဲ့ဒါမြဲအောင်လုပ်တာမဟုတ်ဘူးမမြဲတဲ့အရာတွေမရအောင်လုပ်ရမယ်နိလန်ကဒါပဲရှိတယ်နော်ကိုရအထရကရုပ်ဝေဒနာသိညာသင်္ခါရဝိညာဉ်ဆွဲခန္ဓာကိုရထရအဲ့ဒီခန္ဓာငါးပါးတွေကမြဲတာဆိုတာမြုံမောင်းလောက်တော့မရှိဘူးမရှိသည့်အတွက်ကြောင့်မြဲတာမမြဲတဲ့ခန္ဓာကိုမြဲအောင်ပြောင်းလို့မရဘူးလားဆိုတော့မရဘူးမရတော့ဘာလုပ်တော့စင်အဲ့ဒါမျိုးမဖြစ်အောင်နော်အဲ့ဒီမမြဲတဲ့သဘာဝတရားကလွတ်အောင်ရတော့ခြင်းကိုခြင်းမှုပဲလို့တယ်အဲ့ဒါထွက်ပေါက်ပဲနော်ထွက်ပေါက်ကိုမြတ်စွာဘုရားပြောတယ်စန္ဒရာကပဟာတစန္ဒရာကဝိနယောနေတရဏံဘဝနေတရဏဘဝကထွက်ချင်တဲ့ဆိုရင်ဘဝထဲမှာကျဉ်းနှံ့နေတာတွေအကုန်လွတ်လူချင်းတဲ့ဆန္ဒတွေအကုန်ဖဲဖဲပြီးတော့ဘဝဤသင်္ခါရတရားတွေပေါ်မှာရှင်မုံသွားလာအောင်ဝိပဿနာတရားကိုကျင့်ကြံကြိုးကိုထောမြတ်စွာဘုရားကအကယ်၍သာနော်မြို့မုံလောက်လေးမြဲတာရှိသေးရင်တရားကျင့်ကြရမလို့တော့ဘူးတဲ့အဲ့မြဲတဲ့နေရာသွားကြမယ်ဟုတ်လားလက်ကဘာပေါ်အတူတွေမသေးဘူးဆိုရင်လက်ကဘာပေါ်သွားကြမယ်ပေါ့အင်္ဂါကျုပ်ရောက်ရင်မသေးဘူးဆိုရင်အင်္ဂါကျုပ်ပဲသွားကြမယ်ပေါ့အဲ့ဒီလိုမြဲတဲ့နေရာရှိလားကဘာတော့ကယူဘယ်နေရာမှမရှိဘူးလွတ်လန်းတစ်ခုမှမရှိဘူးမရှိတော့လက်မြောက်ပြီးရှုံပေးရတော့မှဒါမလောက်ရတော့ဘူးလားဆိုတော့မဟုတ်ဘူးမမြဲလို့လောက်ရပါကပါတော့တရားကျင့်ရမယ်တရားကျင့်တာမမြဲလို့ကျင့်တာဒါဖြင့်တရားကျင့်တာနဲ့မမြဲတာနဲ့ဘာဆိုင်လဲလို့မိကောင်းမိလိမ့်မယ်မမြဲတာတွေမရဖို့တရားကျင့်မမြဲတာတွေကိုရှောင်ကွဲနိုင်ဖို့တရားကျင့်တရားမကျင့်ရင်ဒါတွေပဲပြန်ရနိုင်မယ်နော်တရားမကျင့်လို့ရှိရင်ဒီခန္ဓာပဲပြန်ရမှာပဲမမြဲတဲ့ခန္ဓာကိုမြဲအောင်လုပ်လို့မရဘူးတရားကျင့်ရပြီဒီခန္ဓာမရအောင်လုပ်ရမယ်မရဖို့အတွက်ပါအရေးကြီးဆုံးဆိုရင်လူကျင်တဲ့စန္ဒတမဲ့တဲ့တဏှာဒီနှစ်ခုဖြူချကိုယ်စိတ်ထဲမှာနောက်တတိခန္ဓာရကျင်နေဆိုတာမရှိသေးအောင်အဲ့ဒါထွက်ပေါက်ဖြစ်နှခတိခသုတ်တာပါပြတ်စွာပြအဲ့ထွက်လာပေးတာနော်ဒါကြောင့်မို့မမြဲတဲ့အရာကိုမြဲအောင်လုပ်နိုင်ဖို့ဘယ်သူမှမတတ်နိုင်ဘူးလူဆိုတာဒီနာဟိတောဥပကမောအတ္ထိရေနသာဒါနမိရေတဲ့လောကကြီးမှာမွေးလာတဲ့ပုဂ္ဂိုလ်မသိအောင်ဒီလမ်းရှိဘူးသိပ္ပံဆရာတွေလည်းကြိုးစားနာမအောင်ဘူးတော့ဝိဇ္ဇာလန်လိုက်တဲ့ပုဂ္ဂိုလ်တွေလည်းကြိုးစားနာကြိုးစားနာဓာလုံးနေထုပြရိတ်တော့အင်းနေချမြို့စုံလုံးနေတာသူတို့လည်းထွက်သွားတာပဲဘာထွက်အသေးထွက်တယ်လေရှင်ထွက်တယ်ထွက်ရတာပဲမထွက်ပဲနေလို့မမရနော်ထွက်သွားတယ်ဆိုအသေးသွားတော့ပါပဲအမှန်အတော့အဲ့ဒါကိုလူပြလိုက်ပြီးအသေးအတွက်အရှင်အတွက်နေလုံးထွက်ပါပြီဆိုမှတော့အသက်ထွက်တာပေါ့အသက်ဖယ်ထွက်လို့ရမှာပေါ့သို့တော့လူတွေစိတ်ထဲမှာထင်းနေတယ်တနေ့ကျတော့မဟုတ်မနာမသေးဆိုတာရလိမ့်မယ်စေတောင်ဖော်စားကြသေးတယ်လေမဟုတ်မနာမသိဆိုတဲ့စေတကယ်ပဲမသိတာလားမရှိဘူးအဲ့ဒါတကယ်အစ်မမရှိဘူးအဲ့တော့မသိအောင်လုပ်လို့ဒီမရှိဘူးတဲ့နော်နာဟိတောဥပကမောအတ္ထိရေနသာတာနမိရေ
စာသတိတစ်ခုနဲ့မွေးလာတဲ့ပုဂ္ဂိုလ်တယောက်မသိအောင်လှုပ်နိုင်တဲ့နီလန်းနီးစနစ်ဘာမှမရှိဘူးသိပ္ပံခင်ကြီးဘလောက်ပဲတုတ်တယ်တုတ်တယ်မသိအောင်လှုပ်လို့ဗျာသိပါပဲအဲ့တော့ဘာတော့တည်တတ်တဲ့ခန္ဓာမရအောင်တရားကျင့်ဒါပဲရှိတယ်မြတ်စွာဘုရားကမစ္ဆုမံအောင်နဲ့ဆိုတာတည်တတ်တဲ့ခန္ဓာမရအောင်လုပ်တာပဲအဲ့တော့တရားကျင့်မှမရဘူးဘဝဆိုတာနော်ဘဝနဲ့ပတ်သက်ပြီးတော့သိရမှာသုံးချက်ဘဝဆိုတာအစိုးကြီးတော့မဟုတ်ဘူးအကောင်နဲ့ရှိတယ်လို့ပြောတယ်အဲ့ဒါကိုအတ္တရจินัสเสยရှိတယ်ဘဝနဲ့ပတ်သက်တဲ့จินัสเสยอัตตา enjoyment ဆိုအဲ့ဒါရှိတယ်နောက်ဘဝရဲ့အပြည့်နာစာအာရိနောဆိုတာရှိတယ်ဘဝကထွမြောက်လန်းဆိုတာရှိတယ်သုံးခုရှိတယ်နော်จินัสเสยရဲ့မจินัสเสยရဲ့ထွက်လန်းရဲ့အဲ့သုံးခုရှိတယ်အဲ့တော့အဲ့ဒီသုံးခုကจินัสเสยပါတော့ဘဝကိုအရင်နှိပြုတ်ပြီးတော့ရတဲ့ဒုက္ခသောမနတ္တဝန္တာရဲ့ချမ်းသာတဲ့ကိုဝါလေးပဲပြောကြတယ်ရလာတဲ့ဒုက္ခသောမနတ္တအခိုက်တန်ရတယ်အဲ့ဒါဘဝအတွက်တာယာနေတာလူတွေဟာဘဝကိုလိုချင်တယ်ဆိုတာအဲ့ဒီတာယာမှုကြောင့်လိုချင်နေတာလောက်ပါလိမ့်မယ်နော်ကြည့်နေဇန်နဝါရီလစတဲ့နေ့ကျဟောကြတယ်မဟုတ်လား Happy New Year ဆို Happiness ဟောနေကြအော်လေးမယ်အဲ့နေတာ Happy New Year ဆိုပြောရတာလေးကိုပဲဘဝရဲ့နှစ်သာရလို့ထင်ကြတယ်လေမွေးနေ့လေးကျတော့ Happy Birthday လို့ကြပြန်ဘယ်တော့မှမ Happy ဘူးနော်နောက်က Unhappy လိုက်လာ Happy ရဲ့နောက်မှာ Unhappy ကတ်နေတာနော်ပျော်စရာဆိုတာရဲ့နောက်ကမပျော်စရာလိုက်နေတယ်ပြဲတာအဲ့တော့ပျော်စရာဆိုတာလေးကအဲ့ဒါပဲတို့တော့နေမပြောစရာကပါလေဆိုလို့ရှိရင်မတည်မြဲမှုပဲကိုရထတဲ့ကိုခန္ဓာကိုပဲကြည့်တဖြည်းဖြည်းအိုးလာတယ်ရင့်လာတယ်မမွင့်လေးတစ်ပွင့်ပဲကြည့်ငါတို့ကအဖူးငုံလေးဖူးငုံလေးကပွင့်ကားလာတယ်ပြီးရင်ရင့်သွားတယ်ရင့်ပြီးတော့ညို့နှံ့ကြပြီးနောက်ကျွေးသွားတယ်ထိတိုင်းပါပဲဖူးပွင့်နွမ်းကျွေပန်းအန်ဒီလူရဘွားဟာနော်ဖူးပဲပွင့်မယ်နွမ်းမယ်ကျွေမယ်အဲ့ဒီလမ်းစဉ်ကြီးကိုကြော့လွားနိုင်တဲ့ပုဂ္ဂိုလ်တရားမှမရှိဘူးအဲ့ဒါဟာဘဝနဲ့ပတ်သက်ပြီးမကျေနပ်စရာပဲအာဒီနောလို့ခေါ်တယ်ဒါဖြင့်ကျေနပ်စရာရှိတယ်လို့မကျေနပ်စရာတွေရှိတယ်ဘဝကြီးကနေဘယ်လိုယုံထွက်မလဲယုံထွက်တဲ့နိလန်ပေးတယ်ခဏမြတ်စွာဘုရားဟောတဲ့တရားချင်းဆိုတာတူတူပဲနော်မြတ်စွာဘုရားဗာပေးတော့ဒီဘဝကြီးကိုလိုချင်တဲ့ဆန္ဒကိုတာပါလိုချင်တဲ့ဆန္ဒကိုဖယ်ရှားပြပါဒီဘဝကြီးပေါ်မှာတွေ့တာနေတဲ့အကောင်းမြင်နေတာကိုဖယ်ပါဘယ်တော့မှအကောင်းမမြင်နဲ့ဒီခန္ဓာကိုယ်ကြီးဆိုတာအစိတ်ပင်ကြီးလိုပဲအဲ့ဒီပြားတဲ့ဆိုတဲ့အမြင်မျိုးမြောင်ကြိုးစားပါလို့ပြောတာနော်အဲ့ဒီလိုအဆိုးအစစ်အမှန်ကိုတွေ့မြင်အောင်ကြိုးစားတာကိုပဲဝိပဿနာတရားအထုတ်တယ်လို့ခေါ်တာဝိပဿနာဝိဆိုတာထူခြားတဲ့ပဿနာရှုမြင်မှုခါတိုင်းကတော့ကျေနပ်စရာလို့ရှုတာလေဝိပဿနာကျတော့မကျေနပ်စရာလို့ရှုလာတယ်မတူညီတဲ့ရှုမြင်မှုလို့ဒီလိုအိဗယ်လေးဖော်လို့ရတယ်စာပေကျမ်းကမှာတော့ဝိဝိတိဟိအနိစ္စာတိအာကာရေဟိပတ္တိတိဝိပဿနာဒါအပြည့်စုံကိုပြောတာ။ဟုတ်။မမြဲဘူး၊ရှင်ရတဲ့ကိုဟာမဟုတ်ဘူး၊ငါမဟုတ်ဘူး၊ငါမဟုတ်ဘူး၊သူတို့ဟာမဟုတ်ဘူး၊သူတို့ဟာမဟုတ်ဘူးလို့ရှုမြင်တဲ့အတိညာဝိပဿနာလို့ခေါ်တယ်။တမအပြည့်ကြည့်မဲ့ဆိုရင်မြင်ရုံမြင်စင်မဟုတ်တဲ့ထူခြားတဲ့အမြင်ကိုဝိပဿနာလို့ပြောနိုင်တယ်ပေါ့နော်။အဲ့တော့ဝိပဿနာအမြင်ရှိဖို့ပါလို့ရအောင်ငါလို့ထင်နေတဲ့အထင်ကိုအရင်ဖြောက်ဖို့လုပ်တယ်ဘယ်လိုဖြောက်မလဲအခုဒီကနေ့ညတရားနာလာကြတယ်တမန်အဖြစ်ပြောမှဆိုရင်တရားပွဲရောက်လာအောင်ဘယ်သူခေါ်လာတာတော့ဆိုရင်တော့ဘယ်သူနဲ့လာတယ်ပဲကားနဲ့စီးလာတယ်ဒါတွေပဲပြောမယ်အဲ့ဒီမဲ့အနှစ်သာရကိုကြည့်လိုက်မှဆိုရင်တရားပွဲလာခြင်းနဲ့စိတ်ရှိလို့ရောက်တာလ
ลาจิตเนี่ยสိတ်ก็ตรอลาจิตเนี่ยสိတ်จอกตะโกลงเนาะนาร์เวสซิสเต็มนึกขอได้อจอรี่จั่วตาริก็ลุ้ชาลาพี่แล้วดีพอยောက်ลาจ้ะสိတ်เนี่ยยုတ်เนี่ย2คู่ป้องสับพี่แล้วดียောက်ลาจ้ะสိတ်จิแล้วไม่ยောက်ฟูยုတ်จิแล้วไม่ยောက်ฟูไอ้တော့เตียนาลาจิตเนี่ยสันดะ ทุสันนาจองผิดบ่ละได้ยุติยะยุติเนี่ยนะคู่ป้องสับพี่เตียป่วยยောက်ละได้สอ้าหยောက်ละล่ะรู้เปล่าเป็นสรุษิยောက်ฉินเนี่ยสันนาโอ้งาลุเปล่ามาล่ะตัวหมูหยောက်ออกละได้ขณะกูอยู่ยุคขณะอยู่งาลุเปล่ามาล่ะสรุษไม่เปล่ารู้มั้ยตัวเราผิดพี่เป็ดตัวจ้ะเนาะอุปมาเมสีเป็นน่ะเพียงกูเล่นเนี่ยปุ๊กไล่ได้คาสีตันถั่วมาล่ะเอ้อ သူကပုတ်တဲ့အခါမှာပဲထိတဲ့အခါမှာစီတန်ကထွက်တာအဲ့ထွက်လာတဲ့စီတန်ကိုငါတို့ပြောရင်ပြောက်သွားပြီမရှိတော့ဘာကိုသွားပိုင်အောင်ပါလေအခုဒီယုတ်ဒိဏနေဆိုတာလေအိမ်ကထွက်လာတော့ငါယုတ်ဒိဏနေအခုမရှိတော့ဘူးဒီကပြန်ရင်လည်း copy ပဲကြံမယ်အာမရှိတော့ဘူးတတ်မှတ်တာပဲခုတရားဘွယ်မှာပြီးသွားလို့ပြန်သွားရင်ဘယ်သူမှ ဘူလာဘူးရင်းမရှိတော့ဘူးအလုံးအောင်ကော်ပီလေးကြီးပဲအကုန်လုံးနော်ကိုကိုကော်ပီတို့တာအောင်မေးထားလိုက်အစ်မရှိတော့ဒါဖြင့်အဲ့ဒီလိုတိအောင်မလို့လုပ်အောင်မြေကဏ္ဍသွားမြေစီနေတာထိုင်ကြည့်ထိုင်ကြည့်ပြီးတော့မြေကမ္မနေရေလေးတစ်ခွက်ခတ်လိုက်အဲ့ရေလေးတစ်ခွက်ခတ်ကြည့်ပြီးတော့အဲ့ဒီရေလေးကိုတောက်ပြီးတဲ့အခါနောက်တစ်ခွက်ထပ်ခေါက်ခုနရေဟုတ်လား မဟုတ်တော့ရေကတော့မဟုတ်တာမဟုတ်ဘူးတောက်တဲ့လူကလည်းမဟုတ်တော့ဘူးတောက်တဲ့လူကလည်းပြောင်းသွားပြီရေသာပြောင်းတာမဟုတ်ဘူးတို့တော့ကော်ပီဆိုတော့ဒူးနေတဲ့ကော်ပီဖြစ်နေသည့်အတွက်ကြောင့်လူတွေကငါလိုပဲထင်တယ်ဒီအစွဲကြီးကိုပြောင်းအောင်မလုပ်နိုင်ဘူးတော်တော်ရှိတယ်ဆိုတဲ့အစွဲကြီးကိုပြောင်းအောင်မလုပ်နိုင်ဆိုပါစို့မြင်တယ်ဆိုတဲ့နေရာလေးမှာစဉ်းစားကြည့်မြင်တယ်ဆိုတာဟာ ญัสสิเดก้าวยามะก้าวเนี่ยญัสสิมาอเส้นอายุงาละทินหายามะทินหัดเดเฉยนี่มาตฏิฐาเดอตินชินสุดาปณิติการะสาชีเดไอ้เฉยมาญัสสิเสิกนี่ผิดละอเนซุ3ขุเนาะญินเนสุดาเฉยนี่มา3ขุปารุญัสสิอ่ะตะขุอเส้นอายุงาตะขุอตินชินอ่ะตะขุ มนติการะဆိုတဲ့အတင်းရှင်းတစ်ခုမြင်သိစိတ်လေးတစ်ခုအဲ့ဒါလေးတွေအဲ့တန်တူတော်နဲ့အချိန်လေးပါဖြစ်ပြီးတော့ပြတ်သွားတာအဲ့တော့အဲ့ဒီအချိန်ပဲဘာဖြစ်လို့ငါမြင်နေဆိုတဲ့ငါဆိုတာရောက်လာရတာလဲဘုသူမြင်လာတော့သေချာစဉ်းစားကြည့်မျက်စိကမြင်လာလားအဆင်အယုံကမြင်လာလားအတင်းရှင်းဆိုတဲ့မနတိကာရကမြင်လာလားတော့ဘုံစကုဝိညာဉ်စိတ်ကမြင်လာလားလို့ဆို ဘယ်သူမှမျက်နှာမဟုတ်ဘူးဒီ၃ခုပေါင်းလိုက်လို့ဖြစ်၄ခုပေါင်းလိုက်လို့ဖြစ်လာတာเนาะ၄ခုပေါင်းလိုက်လို့တစ်ခုစီဆိုရင်ဘာစွမ်းရည်တတိပါမရှိဘူးကားပဲကြည့်ပေါ်ရီတခြားဘက်ထရီတခြားအင်ဂျင်တခြားဖြုတ်ထားလိုက်ပိန်တခြားကွန်ပျူတာကာသွားလို့ရပါဘူးပေါင်းဆက်လိုက်တဲ့အခါမှာသွားလို့ရတယ်เนาะအဲ့ဒါလိုပဲယူနီတီ ယူနီတီအကုန်လုံးပေါင်းလိုက်တာမျက်စိရယ်အဆင်အာယုံရယ်နော်နှလုံးသွင်းမှုအတင်ရှင်ရယ်မြင်သိစိတ်ရယ်အဲ့ဒီ၄ခုပေါင်းလိုက်ပါမြင်တဲ့ဆိုတာဖြစ်တာငါဆိုတာဘာလို့လဲဒီ၄ခုပဲရှိတာတခြားတိကြတယ်ပါမြင်တဲ့တယောက်မှမရှိဘူးနော်အဲ့ဒါလို့စဉ်းစားဒါစဉ်းစားခိုင်းတာထို့တူပဲကြားတာလည်းပဲဒီတိုင်းပဲစဉ်းစား เนาะอนัญญะราแลดีไดเมสินสาทมิสาเรกามะละยาเรมาอยาตาตีราแลดีไดเมสินสาขณะโกถีราแลดีไดเมสินสาสิกุจันตีราแลดีไดเมสินสาตะคุเรมะหุพูยูนิตี้อาลุปองไลมาผิดตาผิดเดตะคุเรมาปาวะเลสปะดูมาปาวะมะชิวอาลุงอาสวนสอบมุตะคุมาไม่ชิวปองไลมาดิสวนสอบมุผิดเดซออะรออะปองโกขอนี่ล่ะคุอ่ะ အဲ့တော့ပေါင်းလိုက်ပါငါဆိုတာပေါ်လာတာဖြစ်တယ်တကယ်အဲ့တော့ငါဆိုတာမရှိဘူးခွဲခြားစိတ်ဖြာလိုက်လို့ရှိရင်တကူမှမရှိဘူးအဲ့ဒီလိုတိတာနာမရူပပရိစ္ဆေဒညာမကောနော်
နာမရူပါပြိစေရညာမှာငါပြုတ်သွားပြီဆိုမှဒိဋ္ဌိဝိတ္တုတိဖြစ်တာအဲ့ဒီဒိဋ္ဌိဝိတ္တုတိဖြစ်မှာဝိပဿနာဆိုတာရှိရမယ်ဒါကြောင့်မို့နာရုပ်နာမရူပါပြိစေရနာမရူပါဝါဝဋ္ဌာနေနတက္ကယဒိဋ္ဌိယပဟနာတက္ကယဒိဋ္ဌိဆိုတာခန္ဓာ၅ပါးရဲ့အစုကိုခန္ဓာလုံးမမြင်မနဲ့ငါလို့မြင်နေတာသူလို့မြင်နေတာငါဟာလို့မြင်တာသူဟာလို့မြင်နေတာအဲ့ဒီအမြင်ကိုပြော အဲ့ဒါယုံနံခွဲပြီးတော့တိကျတစ်ခုစီတစ်ခုစီတွက်လိုက်လို့ရှိရင်သူထင်တဲ့အထင်တွေကလောဘတွဲမှားနေတယ်ဆိုဖြစ်တာဒါကြောင့်မို့နာမရူပဝဝဋ္ဌာနေတာရုပ်တည်နံနေကိုခွဲခြားစိတ်ဖြာတိတဲ့ဉာဏ်ဖြင့်တက္ကရာဒိဋ္ဌိယာငါသူတစ်ပါးယောက်ျားမိမ့်မလို့ထင်းနေတဲ့မှာရွဲ့နဲ့အမြင်ကြီးကိုပါဟနာတတိယငါအဖြစ်ဖယ်ရှားဖို့ကြိုးစားရမယ်မြတ်စွာဘုရားကအဲ့ဒါဟောတာနော် မမြဲရင်ဒီလောက်ကြောင့်ပဲသွားအဲ့လိုလုံပါဒီမမြဲတဲ့အရာတွေကလွတ်မှာဖြစ်တယ်နှုတ်ဆိုမြဲနေဖြစ်နေအောင်ပါပဲမွေးရင်တော့သိပါပဲဒီလိုဆိုလို့တဲ့နတ္ထိသာတ္တအာမရဏဒါတိကြပါဦးအဲ့တော့နခသိကသုတ္တမမြတ်စွာဘုရားပေးလို့တဲ့ message ကပါတော့တို့တယ်တွေဝိပဿနာတရားအထုတ်တာဟာမမြဲလို့အထုတ်ကြတာ မြဲနေအထုတ်เสียမလို့ဝိပဿနာအထုတ်တာတွေမမြဲတာတွေမရဘူးအထုတ်တာတနည်းအားဖြင့်ပြောရင်ဒုက္ခမရဘူးအထုတ်တယ်မြတ်စွာဘုရားလောကမှာဒုက္ခနဲ့ဒုက္ခနေတော့တာဒီနှစ်ခုပဲရှိတယ်ဒုက္ခဖြစ်ခြင်းနဲ့ဒုက္ခချုပ်ခြင်းဒီနှစ်ခုရှိတယ်တတဝါရှိတယ်လို့ဘယ်တော့မှမဟုတ်ဘူးမြတ်စွာဘုရားတော့လူတွေကထင်နေတာအဲ့ကြတော့စောရကတက်လို့မရဘူးဖရာတဆူပွင့်လို့ တော်တော်ရီပိုးကြီးတသိန်းကျွတ်သွားတယ်ဆိုရင်လူကြီးရောမသွားဘူးလားတချို့ကထင်ကြတယ်လေ။တော့ဥပမာမေမန်းလေးမျိုးမှာငါသန်းရှိတယ်ဆိုတော့အဲ့ဒီမှာယဟနာတသန်းတော့ဖြစ်သွားရင်၄သန်းပဲကျန်တော့ဘူး။အဲ့တော့တတော်ရီကိုဖြောင်းဖြဲ့ပြစ်တာမရောက်ဘူးလား။အဲ့တော့မြတ်စွာဘုရားဘာနဲ့တုတ်ပြတော့ငါတတော်ရီရှိတယ်ကိုပြောကုန်ပြောဦးတဲ့စားတဲ့ယုံနဲ့နာမရှိတယ်။ဒီနှစ်ခုပဲရှိတယ်။ တတဝရှိတယ်လို့ငါပြောမှာမဟုတ်ဘူးဒါကြောင့်မို့ပရိသတ်သူဥပ္ပမအေဝမိတ္တတကေဝလတ္တဒုက္ခခန္ဓာတ္တနော်အေဝမိတ္တတကေဝလတ္တဒုက္ခခန္ဓာတ္တသဗ္ဗုရယောအေဝမိတ္တတကေဝလတ္တဒုက္ခခန္ဓာတ္တနိရောဓောဩဒုက္ခသဗ္ဗုရယနဲ့ဒုက္ခနိရောဓဒီနှစ်ခုပဲဟောတယ်ဒီထဲမှာတတဝမပါဘူးဆိုပြောဆိုပြဟောတာပြီးတာပဲနော် အဲ့ဒါတွေကိုသိခြင်းဖြင့်မမြဲတဲ့အရာတွေကလွတ်မြောက်နိုင်တယ်။သို့တော့မမြဲတဲ့အရာကိုမြဲအောင်ပြောင်းလဲလို့ဘယ်လိုမှမလုပ်လို့မရဘူး။တန်ကုတ္တထလက်ပါဘယ်နည်းနဲ့မှမဖြစ်နိုင်ဘူးလို့မြတ်စွာဘုရားကဒီ message ကိုပေးတာဖြစ်တယ်။ဒါကြောင့်တရားချင်းခင်သူတော်စေပရိသတ်ပေါင်းတို့ဖွင့်ကြီးတို့တို့ရထားတဲ့ခန္ဓာ၅ပါးသည်မမြဲခြင်းဆိုတဲ့အနိစ္စနော် ဖြစ်တယ်တပည့်တင်္ကရာအိဋ္ဌာမြဲအောင်လုပ်တဲ့ဤလောကမရှိလုပ်နိုင်တဲ့ပါဝါလည်းဘာမှမရှိအဲ့တော့မမြဲတဲ့ခန္ဓာမရအောင်မြင့်မြတ်တဲ့ဒီပြမစရိယာလို့ခေါ်တဲ့ဘက်ကရှိပါအကျင့်တရားဝိပဿနာတရားအထုတ်ခြင်းတည်တာလေမမြဲမှုကိုဖြေရှင်းနိုင်တဲ့ဖြေရှင်းသည့်လမ်းစဉ်တစ်ခုသာဖြစ်တယ်လို့ကိုယ်စီကိုယ်စီသိရှိနားလည်ပြီးတော့ ယနေ့ညစင်ရင်ကျင်းပပြုလုပ်အပ်သည့်ခြေသူတော်ရှင်ဝိသုဒ္ဓယုံစီရှင်ဆရာတော်ဘုရားကြီးဗရဏအေကညာနာပြိဝင်တအီအန္ဒီမအေကိဇာဗနပူဇာအထူးဓမ္မသဘင်တရားပွဲနှင့်ဆက်လင်း၍လူတန်းမှုကိစ္စများဆောင်ရွက်ခွင့်ပြုတော်မူပါဗျာဆရာတော်ဘုရားကြီးထံအဆက်စွာလူတန်းနိုင်ရန်အတွက်ဆရာတော်ဘုရားကြီးဤကပိယကာရကအဖြစ် ဟုတ်ချမ်းမြအောင်မှဆောင်ရွက်ပေးပါယံပန်ကြားအပ်ပါတယ်။ယနေ့ည
တရားဝဲကုသိုလ်ရှင်များဖြစ်ကြပါသောဖခင်ကြီးဦးတင့်လွင်မိခင်ကြီးတော်မွေးမွေးတို့အာရည်စုး၍တန်တန်းစိန်အထယ်ဆိုင်မမျက်မှာပလာဇာဈေးကြုံမိသားစုတို့မှာဆရာတော်ဖခင်ကြီးအားတင်ငန်းလူပဲဝတ္ထုအစုစုတို့နဲ့အတူဓမ္မပူဇာ ယေရှုရှင်ဆရာတော်ဖျားယနေ့ညလူတိုင်းရပါသောကောင်းမှုအစုစုတို့အတွေ့တရားအလှူရှင်များနှင့်တကွာတရားနာပိသက်ပေါင်းသူတော်ကောင်းနှင့်အတူသုံးဆက်တပုံးကျင်လေကုန်သောလူနှက်မြမာဝေနိယတတဝါအပေါင်းတို့အားကုသိုလ်အမြကိုစီရရှိကြစေရန်အလို့ငါရေဆက်တွန်ချဝေမြလိုကြသည်ဖြစ်ပါ၍ရေဆက်ချတရားဟောကြားချင်းမြတ်တော်မူပါယံ ဖျားတပီတော်ခြေတော်အစုံဥခ၍ယုတိစွာလျှောက်ထားအပ်ပါသည်ဖျားအလဆိုရရှင်ဖျားရှင်ဖျားဖျားတပီတော်တို့သည်ဘဝနတ်ထံစွာဆန္ဒတော်ဘုသောဆန္ဒတော်ဘုသောရှင်ရှင်ဆရာတော်ရှင်ရှင်ဆရာတော်မထေမြတ်ဤကိုကျေးသူတို့ကို ကုသိုလ်တော်အပြင်ဓမ္မသဘင်ရှင်ကျင်ပါပြုလုပ်ကြလည်းအဝေကတရားဖြစ်ပွားအောင်နာယူမှတ်သားကြပါကုန်၏တရားတော်မြတ်ကိုယုတိလေးမြတ်စွာမမတ်သားသာ อายุณฑะเลยนาจาจะบากุอิตยาโรเมกุตัตตะปะวุฑฑุสุสุโรภิญสุสุโรภิญปูโจจะบากุอิปูโจจะบากุอิยะนิยะคุอะทุปิโลยะโตอีกามุอีกุตุสุสุติปะโอมนา ပတိယဖြစ်သောနိဗ္ဗာန်ချမ်းသာ၏အကြောင်းထောက်ပံဖြစ်ပါစေတည်းဤကောင်းမှုဖြင့်ဘဝနတ်ထံယနေ့တော့ပူသောကျေးဇူးရှင်စီရှင်ဆရာတော်ဖျာကြီးအားပူဇော်ကြပါကုန်၏ ဤကောင်းမှုဤဖို့ပါကကိုအမိအဖအဖို့ဖွာဆွေမျိုးညာတိတို့အားကုသိုလ်အမြဝေငှပါကုန်ဤသာသနာတော်ဆောင်နှံသာသနာတော်ဆောင်နှံလောကဆောင်နှံတို့အားကုသိုလ်အမြဝေငှပါကုန်ဤ 30ဘုံကျင်းလီကုန်သောလုံးစုံများစွာတတော်အားတို့သည်ကုသိုလ်အမြကိုစီရကြကုန်သည့်ဖြစ်၍ချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်း